Find device လို့ ရိုက် ရှာ မယ် ပြီးရင် ကို phone ထဲ မှာ install လုပ်ပါ ပြီးရင် open လုပ်လိုက်ပါ ပြီးတော့ရင် ကို ရှာ ခြင်းနဲ့ အဲ့ဒီ ကျပြောက်သွားတဲ့ phone ထဲ မှာ ဝင်ထားတဲ့ gmail ရဲ့ account လေးကို ဒီမှာ ဝင်ပေးရမှာ ဖြစ်ပါတယ် ဒီ software လေးထဲ မှာ ဝင်ပေးရမှာ ဖြစ်တယ် ပေါ့ နော် အဲ့တော့ ဒီမှာ ကတော့ ကျွန်တော်က ဝင်ထားပြီးသား ဖြစ်တော့ ဒီ continue s နဲ့ သွားပါမယ် မဝင် ရသေးဘူး ဆိုရင် ကျွန်တော်တို့ sign in s gash နဲ့ သွားလိုက် လို့ ရတယ် ပေါ့ နော် အခု ကျွန်တော် ဒီမှာ သွားလိုက်မယ် အဲ့တော့ ဒီမှာ password လေးရိုက်ထည့်ပါမယ်ကို phone ရဲ့ ကျပြောက်သွားတဲ့ phone ရဲ့ gmail ရဲ့ password ဒီမှာ เนาะ ရိုက်ပေးရမှာပါ gmail username ရဲ့ password ရိုက်ပေးရမှာပါ ပြီးရင် sign in ဆိုတာလေးကို နှိပ်လိုက်ပါမယ် okay ဒါဆိုလို့ရှိရင် ကျွန်တော်တို့ဒီ phone ထဲ မှာ အခုလိုလေး တွေ့ရပြီပေါ့เนาะ okay ဒီနေရာရောက်ပြီဆိုလို့ရှိရင် ဒီမှာ ကျွန်တော်တို့ အဲ့ဒီ ကျပြောက်သွားတဲ့ phone ရဲ့ ဒီနေရာလေးကို ဒီမှာ ကြည့်လို့ရပြီဒီမှာမြင်တွေ့နေရပြီပဲဖြစ်ပါတယ်ဒီနေရာမှာတွေ့နေရမယ်ပေါ့เนาะအဲဆိုရင်ကိုဖုန်းကိုကြကြံခဲ့တဲ့ဖုန်းဒါမှမဟုတ်ခိုးခံလိုက်ရတဲ့ဖုန်းဘယ်နေရာမှာရှိလဲဆိုတာကိုကျွန်တော်တို့ဒီမှာကြည့်လို့ရပါမယ်ပြီးွားရင်ကျွန်တော်တို့အဲ့ဒီဖုန်းကိုဒီဖုန်းကနေပြီးတော့မှအလံပေးလိုက်လို့ရတယ်ပေါ့เนาะကျွန်တော်တို့ဒီမှာ play sound ဆိုတာရှိရယ် ကျွန်တော်ကြာပြောက်သွားတဲ့ဖုန်းကဒီ ဆောင်းသွားပြီးတော့အလမ်းတွက်လုံးမှာဖြစ်တယ်ကျွန်တော်ဒီမှာအခုစတော့ဆောင်းလုပ်လိုက်မယ်အဲဆိုရင်ရပ်သွားပြီဒါကပါလဲဆိုရင်ကြာပြောက်သွားတဲ့ဖုန်းကိုကျွန်တော်တို့ကလမ်းပြီးတော့ check လုပ်လိုက်တာပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့စကျူး device ဆိုတာရှိရယ်အဲ့ဒီစကျူး device ကတော့ဘာလဲဆိုလို့ရှိရင်အဲ့ဒီဖုန်းကိုကျွန်တော်ဒီဖုန်းကနေ lock လုပ်လိုက်မှာပေါ့နော်တခြားသူတွေသုံးလို့မရအောင်ကျွန်တော်တို့
ဒီလိုလေးရေးလိုက်ပါမယ်ပါဘာလို့ဒါမကိုဖုန်းကအဲ့လိုပေါ့နော်တခြားသူရဲ့လက်ထဲကိုရောက်နေတယ်ဆိုရင်အဲ့လိုမျိုးလေးရေးလိုက်မယ်ပြီးရင်ကိုခေါ်စီခြင်းနဲ့ဖုန်းနံပါတ်ကိုဒီနေရာမှာရိုက်ထည့်လိုက်ပါအဲ့တော့ဒီမှာကတော့နမူနာအဖြစ်ကျွန်တော်ဒီလိုပဲနမူနာရိုက်လိုက်မယ်ပြီးရင် secure device ကိုနေလိုက်မယ်ဒီအောင်မှာရှိတဲ့ secure device ဆိုတာကိုနှိပ်လိုက်ပါမယ်။ဒါဆိုလို့ရှိရင်တစ်ဖက်ဖုန်းမှာအခုမြင်တွေ့ရတဲ့အတိုင်းသွားပြီးတော့ကိုရေးလိုက်တဲ့စာသားလေးရဲ့ပြီးရင်အဲ့မှာဖုန်းခေါ်တဲ့ခလုတ်လေးရဲ့သွားပေါ်မယ်ပေါ့နော်။အဲ့တော့တကယ်လို့ကိုဖုန်းတခြားသူကကောက်ရထားတယ်ဆိုရင်ဒီ call ကိုနှိပ်ပြီးတော့ဒါသူကကိုရှေ့ဖုန်းခေါ်လိုက်လို့ရပါမယ်ပေါ့နော်။ခုံခေါ်လိုက်လို့ရတယ်။ဒါကကျွန်တော်တို့ပြီးရင်သူလည်းပဲအဲ့ဒီဖုန်းကိုသုံးလို့မရတော့ဘူးကျွန်တော်တို့ lock ဖြစ်သွားမယ်ပေါ့နော်။ lock ဖြစ်သွားပြီ။ဒါကကျွန်တော်တို့ဒီကြပြောက်သွားတဲ့ဖုန်းကိုတခြားဖုန်းကနေပြီးဒီနေရာရှိတာရယ်နောက်တစ်ခုကအဲ့ဒီဖုန်းကိုဒါ lock လုပ်လိုက်တာပေါ့နော်နောက်တစ်ခုကဒီအောက်ဆုံးမှာရှိတဲ့ကျွန်တော်တို့ erase device ဆိုတာလေးပေါ့အဲ့ erase device ကဘာလုပ်တာလဲဆိုလို့ရှိရင်အဲ့ဒီဖုန်းကိုကြပြောက်ခဲ့တဲ့ဖုန်းကိုကျွန်တော်တို့ဒီတနည်းအားဖြင့် factory reset ချလိုက်တာပေါ့နော်ဖုန်းထဲမှာရှိတဲ့အရေးကြီးတဲ့ကိုယ့်ရဲ့ data တွေကိုတခြားသူသိသွားမှဆိုးတယ်ဆိုရင်ဒီကနေကျွန်တော်တို့လမ်းပြီးတော့ဒါ erase device တနည်းအားဖြင့် factory reset လုပ်လိုက်လို့ရတယ်နောက်တစ်ခုကကျွန်တော်တို့အဲ့ဒီကြပြောက်သွားတဲ့ဖုန်းရဲ့ဒီမှာကျွန်တော်တို့ဘာတွေကြီးလို့ရလဲဆိုရင်ဖုန်းမျိုးစားကြီးလို့ရမယ်အဲ့ဒီဖုန်းထဲမှာလက်ရှိကျန်နေတဲ့ battery ပေါ့နော် battery ကြီးလို့ရမယ် okay ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီတကယ်လို့ကိုယ့်ရဲ့ဖုန်းကကြပြောက်သွားတာပဲဖြစ်ဖြစ်ခိုးခံလိုက်ရတာပဲဖြစ်ဖြစ်ကိုယ့်ရဲ့ဖုန်းရဲ့ဒီနေရာတွေကြည့်ချင်တယ် lock လုပ်ချင်တယ် erase လုပ်ချင်တယ်ဆိုရင်ဒီနီလန်းလေးတိုင်းသုံးလို့ရပါတယ်ဒါပေမဲ့တခုသတိထားရမှာကအဲ့ဒီကြပြောက်သွားတဲ့ဖုန်းမှာတော့ internet connection ရှိနေရမယ်ပြီးရင်
location ဖွင့်ထားရမယ်နောက်တစ်ခုကကြတော့ gmail account တစ်ခုဝင်ထားရမယ်ပေါ့နော်ဒီ၃ချက်လိုအပ်တယ်ပြီးရင်ကျွန်တော်တို့တခြားဖုန်းကနေအခုလို find device software လေးတောင်းမယ်ကြပြောက်သွားတဲ့ဖုန်းထဲမှာဝင်ထားတဲ့ gmail account လေးကိုဝင်ပြီးတော့အခုနီလန်းလေးတွေကိုတုံးပြီးတော့ကိုယ့်ရဲ့ဖုန်းရဲ့ဒီနေရာကိုအနည်းဆုံးရှာဖွေလို့ရသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်